ယောဂီများယခုလိုထိုင်လိုက်ပြီဆိုတာနဲ့ရှင်လက်ဘောင်သူကိုမေ့လိုက်လို့ဘုံတရံကိုအကြောင်းပြုလို့မှတ်ထားတဲ့ရှင်လက်ဘောင်သူဆိုတာကြီးကိုမေ့လိုက်တော့ခန္ဓာဒီမှာထင်ရှားနေတာကိုပဲအာယုံစိုက်ပြီးကြည့်လိုက်ပါခန္ဓာဒီမှာထင်ရှားနေတာကိုပဲအာယုံစိုက်ပြီးတော့ကြည့်လိုက်ပါခန္ဓာဒီမှာဘာများထင်ရှားနေပါလဲတွန်းကန်နေတဲ့လေတွေထင်ရှားနေတယ်တွန်းကန်တဲ့လေတွေထင်ရှားနေတယ်ပူရဲသဘောလေးထင်ရှားနေလိမ့်မယ်ပူရဲသဘောထင်ရှားနေလိမ့်မယ်ဟောတိဒီတိလိုက်လိုက်သိနေတဲ့အတိလေးထင်ရှားနေလိမ့်မယ်ဟောတိဒီတိလိုက်လိုက်သိနေတဲ့အတိထင်ရှားနေလိမ့်မယ်ဟောတိဒီတိလိုက်လိုက်သိနေတဲ့အတိထင်ရှားနေလိမ့်မယ်ထင်ရှားတာတွင်တော့အတွေးလေးထင်ရှားနိုင်တယ်တွန်ကန်တာတို့ဘူတာတို့တွေးတာတို့သိတာတို့လောလောဆယ်အဲ့ဒါတွေထင်ရှားနေထင်ရှားနိုင်တယ်အရာတွေကိုစာလွန်ပြောရင်ဒေဇောပူရာဧရာကဒေဇောတွန်ကန္တာကဝါယောတွေးတာကနှလုံးသိတာကစိတ်နှံခန္ဓာ၄ပါးစိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့နှလုံးသွင်းပေးစိတ်ကလေးကိုလန်းလန်းဆန်းဆန်းထပ်ပြီးတော့နှလုံးသွင်းပေးပါစိတ်ကလေးကိုအေးချမ်းချမ်းလန်းလန်းဆန်းဆန်းထပ်ပြီးတော့ဘာတွေများထင်ရှားနေပါလဲဘာတွေများထင်ရှားနေပါလဲကြာလေနှလုံးသွင်းပေထင်ရှားနေတဲ့သဘာဝတရားတွေအဲ့ဒီလိုထင်ရှားလာဖို့အတွက်ယောဂီတို့များလှုပ်လိုက်တာလားတွန်းကန်ဖို့အတွက်ယောဂီတို့တမင်လှုပ်နေရသလားပူဖို့အတွက်ယောဂီတို့များလှုပ်လိုက်တာလားတွေးဖို့အတွက်ယောဂီတို့များလှုပ်လိုက်တာလားစိတ်ကသူဟာသူအဆွေအားလျော်စွာဟိုတွေးဒီတွေးလိုက်လိုက်တွေးနေတာလားလိုက်လိုက်ဟောနာဒီနာကုသိုလ်စိတ်အကုသိုလ်စိတ်ဖြစ်ဖို့အတွက်ယောဂီတို့များတမင်နောက်ကတွန်းနေရသလားတကယ်ကသူဖြစ်တာတော့ကိုမသိပါဘူးသူဖြစ်တာကိုသိဖို့မနှေးအာယုံစိတ်နေရတယ်
ဒါကြောင့်ကိုမလုံဘူးဆိုတာသိကြတယ်ကိုမလုံဘူးโอ้ဒါဆိုရင်ယခုထင်ရှားနေတဲ့သဘာဝတရားများသူကိစ္စသူအလောက်သူလှုပ်ဆောင်နေကြပါယောလားထင်ရှားနေတဲ့သဘာဝတရားများသူကိစ္စသူအလောက်သူလှုပ်ဆောင်နေကြပါယောလားထင်ရှားနေတဲ့သဘာဝတရားတို့သည်သူကိစ္စသူအလောက်သူလှုပ်ဆောင်နေကြပါ၏ထင်ရှားနေတဲ့သဘာဝတရားတို့သည်သူကိစ္စသူအလောက်သူလှုပ်ဆောင်နေကြပါ၏စိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့နှလုံးသွင်းပေးလောက်သမျှလေယောဂီတို့မပါသူ့လောက်သူလုံနေကြတာတခုတည်းမကြည့်နဲ့ရှုံကုန်ကြည့်ထင်ရှားတာကိုကြည့်ဘာတွေထင်ရှားမလဲလို့ထင်ရှားရာကိုကြည့်ပေးပါဘာတွေထင်ရှားမလဲလို့ထင်ရှားရာကိုကြည့်ပေးပါထင်ရှားရာကိုကြည့်ပေးပါသူကိစ္စသူအလောက်သူဆောင်ရွက်နေကြတဲ့သဘာဝတရားသူကိစ္စသူအလောက်သူလှုပ်ဆောင်နေကြတဲ့သဘာဝတရားတို့စံကြေရနောကြည့်ရတာလေတို့စိတ်ဝင်စားဖို့ကောင်းတယ်နိဗ္ဗာန်ရောက်ဖို့မရောက်ဖို့ထက်ဒါလေးကိုကြည့်နေရတာကိုပဲတို့တို့စိတ်ဝင်စားဖို့ကောင်းနေပါပြီ။တရားရတာမရတာဆိုတာထက်ခန္ဓာကိုယ်ကြီးကိုယခုလိုဒါ analyze လုပ်နေရတာတို့တို့လေးကိုသဘောတွေ့ဖို့ကောင်းပါလေ။ယခုကြည်လေတွေးတာလေကိုမလောက်ရဟောကောင်းတယ်သူဟာသူအတွေးကသူဟာသူတွေးကြားတဲ့နာကြီးကလေဗျာဒီတန်းကြီးကြားနေတာတွန်ကန်တဲ့အကောင်းကလေတွန်ကန်လို့ပူတဲ့အကောင်းကလေပူလို့ထုံကျင်တဲ့အကောင်းကလေထုံကျင်လို့သိတဲ့အကောင်းကလေသိလို့ကိုယ်လေးတခုမှမလောက်ရမပြင်းရကိုယ်လေးတခုမှမလောက်ရမပြင်းရသဘာဝတရားတွေသဘာဝတရားတွေစိတ်ကလေးကအေးချမ်းချမ်းလန်းလန်းဆန်းဆန်းထားပြီးတော့နှလုံးသွင်းပေးပါအဲ့ဒီသဘာဝတရားတို့ကိုသူတို့ဖြစ်ရှင်တာဖြစ်ယောဂီတို့ကဘယ်လိုကြည့်မလဲယောဂီတို့ရဲ့ခံစားမှုကကြိတ်တယ်လို့မပါပါစေနဲ့မကြိတ်ဘူးလို့လည်းမပါပါစေနဲ့ကြိတ်တယ်လည်းမဖြစ်စေနဲ့မကြိတ်ဘူးလည်းမဖြစ်စေနဲ့ကြိတ်တယ်လည်းမပြောနဲ့မကြိတ်ဘူးလည်းမပြောနဲ့โอ้ตบาวะเตยะเมียทุกข์เกษะตุส่องแย่နေကြတယ်သူဟာသူဖြစ်ရှင်တာဖြစ်လောက်ကျင်တာလောသူဟာသူဖြစ်ရှင်တာဖြစ်လောက်ကျင်တာလောက်ပဲအေးချမ်းချမ်းအေးချမ်းချမ်းကိုကမတိဝေးလေးမနေနဲ့မတိရင်လေမောဟမတိရင်မောဟဖြစ်သွားတတ်ဤမတိရင်မောဟဖြစ်သွားတတ်တယ်
မသိရင်လေမောဟဆိုတော့တိလေတိယမေတိလေတိယမေယခုထွက်ပေါ်နေတဲ့သဘာဝတရားထင်းမှာအဘောအမတ်လက္ခဏာဆိုတာမရှိ။ယခုထွက်ပေါ်နေတဲ့သဘာဝတရားထင်းမှာအဘောအမတ်ဆိုတာမပါ။ဖြစ်သမျှလေးပဲဘာမှအဖတ်မတင်ပါဘူးတဲ့။ယောဂီတော်ကြိတ်တလောက်တွေးစမ်းတဲ့။ကြိတ်တလောက်ကြားစမ်းတဲ့။ကျေတလကောင်းတာရောမကောင်းတာရောတွဋ္ဌိဇံပါတဲ့ဘာမှကိုအဖတ်မတင်ပါဘူးတဲ့ဘာမှကိုအဖတ်မတင်ဘူးအဲ့ဒါကိုယောဂီတို့တရားလေးနှလုံးသွင်းကြည့်ပါသတိတံဘောဇဉ်ကိုခောယောဂီနုဘဂဝတာသမ္မာတခတောအာဝိတောဘဟုလိကတောအဘိညာယသံဘောဓာယနိဗ္ဗာနယသံဝတ္တိဓမ္မဝိဇ္ဇယသံဘောဇဉ်ကိုခောယောဂီနုဘဂဝတာသမ္မာတခတောဘာဝိတောဘဟုလိကတောအဘိညာယသံဘောဓာယနိဗ္ဗာနယသံဝတ္တိဝိရိယသံဘောဇဉ်ကိုခောယောဂီနုဘဂဝတာသမ္မာတခတောဘာဝိတောဘဟုလိကတောအဘိညာယသံဘောဓာယနိဗ္ဗာနယသံဝတ္တိဘိတိသံဘောဇဉ်ကိုခောယောဂီနုဘဂဝတာသမ္မာတခတောဘာဝိတောဘဟုလိကတောအဘိညာယသံဘောဓာယနိဗ္ဗာနယသံဝတ္တိပါတတိသံဘောဇဉ်ကိုခောယောဂီနုဘဂဝတာသမ္မာတခတောဘာဝိတောဘဟုလိကတောအဘိညာယသံဘောဓာယနိဗ္ဗာနယသံဝတ္တိသမ္မာတိသံဘောဇဉ်ကိုခောယောဂီနုဘဂဝတာသမ္မာတခတောဘာဝိတောဘဟုလိကတော
ဘိညာယသံဗောဓာယနိဗ္ဗာနယသံဝောတတိ ဥပ္ပခာသံဘောဇင်ကိုခောယောဂီနုဘဂဝါဒသမ္မတခါတောဘာဝိတောဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဝောတတိ အေမေနဘောဇင်္ဂနုဘာဝေနဤကဲ့သောဘောဇင်တရားတော်တို့၏ ဂုံတော်ကျေးဇူးတော်တကောတော်တို့ကြောင့် ယောဂီတရဇင်အပေါင်းတို့သည်ပြုပြုသမျှလှူဒန်းသမျှသောဒါနကုသိုလ် သောတိသမျှသောသီလကုသိုလ် ပွားမျှအားထောက်သမျှသောဘာဝနာကုသိုလ်တို့၏ ကောင်းသောကျေးဇူးတော်တကောတော်တို့ကြောင့်အလုံးသောနဂေါဏမြတ်နာပေါင်းတို့သည်အလုံးသောဤယောဂီတော်ဇင်အပေါင်းတို့သည်အလုံးသောလူရှင်မိသားစုအပေါင်းတို့သည်အလုံးသောလူနာပြန်မှန်တတဝါပေါင်းတို့သည်ကျင်းမာပါစေတည်းရှင်သာပါစေတည်း ယောဂဗျာတွေကင်းဝေးနိုင်ကြပါစေသတည်းစေဝါဥစ္စာတွေတော်တည်နိုင်ကြပါစေသတည်းဘုံကံတွေကြီးမားကြပါစေသတည်းသစ္စာလေးပါးမြတ်တရားကိုလွယ်ကူစွာထောထွန်းသိမြင်တော်မူနိုင်ကြပါစေကုန်သတည်း ဒါတူဒါတူဒါတူပါဗျာဘုံမတော်စေနာကြီးမှာဒီမှာဝါဆိုသင်္ကန်းကတ်တဲ့အခမ်းအနားလောက်ကြမယ်နာယီဝက်လောက်ကြမယ်စေနာကြီးခွဲကြကြလောက်မှာဘောဗမတန်းစီပြီးတော့တန်ခါတော်များအားလုံးကိုဟောသင်္ကန်းနဲ့ပစ္စည်းလေးပါနောက်ပြီးတော့ဆွမ်းနေတခါလေးလောင်းတူကြမယ်စေနာကြီးမှာဒါယောဂီတို့ ပုဂ္ဂိုလ်တက်ရှင်တဲ့ပုဂ္ဂိုလ်များတက်လာလို့ရတယ်မတက်ဘဲနေရင်လည်းရတယ်ဒါကြောင့်ယခုဒါအခင်းတွေကိုနည်းနည်းလေးပြန်သိမ်းရမှာမို့လို့တရားစခန်းတော့မှာပြီးသေးဘူးเนาะကျွန်တော်ပြီးပြီတယ်လို့ပြောနေတယ်ယခုခဏလေးခဏလေးသိမ်းတာနေခင်းပြန်စပ်နေခင်းတနာရီမှာအမေးအပြေရှိပါတယ်ဒါကြောင့်ယခုတော့ဆွမ်းစားပြီးတာနဲ့ကိုမေ့ရှင်တဲ့မေးခွန်းများရေးထားလို့ရပါတယ် ယခုယောဂီတို့စာအုပ်လေးပါလေယူသွားပါကိုယ်ဆိုင်တဲ့ပစ္စည်းများယူသွားကြပါဘုံရောစေနာ၏မှာအခမ်းအနားစတင်ကြပါမယ်